ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာတကုံးရွှေများရေးသားခဲ့တဲ့တန်ချိတ်ကြီးဆိုတဲ့ဝတ္ထုဇာတ်လမ်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေလွန်ခဲ့တဲ့၄နှစ်ခန့်ကမဟာဗနုလပန်းချက်မှာရှိတဲ့သုံးထပ်တိုက်တရရဲ့အလဲရက်အခန်းတစ်ခန်းမှာအောင်သင်းရန်အေချိုဘရာသာဆိုတဲ့ကြီးဝါဆိုင်ပုတ်ကလေးတစ်ခုချိတ်ဆွဲလိုထားပါတယ်အရာကတော့ဦးအောင်သင်းဆိုတဲ့သူနဲ့ကိုအေချိုဆိုတဲ့သူသာပါဝင်ခဲ့တဲ့နှစ်ယောက်ဆက်ကုမ္ပဏီကလေးတစ်ခုဖြစ်ပါတယ်ဦးအောင်သင်းကရန်ကုန်မြို့သားဇာတိဖြစ်ပြီးကုန်တယ်လောကနဲ့စီးပွားရှာဖွေရေးဘက်မှာတရားတဲ့ဘက်က၎င်းမတရားတဲ့ဘက်က၎င်းလဲပတ်နှက်ဆက်တဲ့သူဖြစ်ပါတယ်ကုန်တယ်ပိုင်းအထက်တန်းလွာများနဲ့တကွမင်းဆိုးရစာများအထိပါပေါက်ရောက်တဲ့သူဖြစ်ပါတယ်ဒီလိုနဲ့ငွေရင်းနဲ့ငယ်မတည်ပြီးသွင်းကုန်လိုင်စင်များကိုရှောက်ထားပြီးတော့အဲ့ဒီလိုင်စင်များနဲ့ပဲလေပတ်တလို့လုတ်ကင်နေတဲ့သူတယောက်ဖြစ်ပါတယ်အဲ့ဒီတော့တွင်မကြသေးခင်အချိန်ကမှရောက်ရှိလာတဲ့မောင်အေးချိုဆိုတဲ့သူတယောက်နဲ့တွေ့လျာမောင်အေးချိုကအလုံးမဲ့ရိုးသားတဲ့သူတယောက်ဖြစ်တာကတကြောင်ဦးအောင်သိန်းရဲ့အစွဲကောင်းခြင်းကြောင့်တကြောင်ငကိုကလေးကကုန်တယ်လုပ်ငန်းမှာဝါဒနာထုံနာကတကြောင်စတဲ့အကြောင်းကြောင့်တကြောင်လုပ်ငန်းဆက်တူလုပ်ကင်မှုအတွက်စိတ်ဝင်စားခဲ့ပါတယ်။ဒါအပြင်ရန်ကုန်မြို့မှာအဆက်အသွယ်မရှိတဲ့သူတွေအတွက်အတော်အတန်ငွေကြေးရှိပေမဲ့လုပ်ငန်းတစ်ခုကိုစတင်လုပ်ကင်မှုအတွက်ခိုင်းရင်တာကတကြောင်မိမိအမွေရရှိခဲ့တဲ့ငွေသားတစ်တောင်းကိုဥအောင်သိန်းရဲ့လုပ်ငန်းထဲကိုမြှုပ်နှံပြီးတော့အဲ့ဒီအချိန်ကစပြီးဥအောင်သိန်းနဲ့အလုပ်ဆက်တူလုပ်ကင်ခဲ့ပါတယ်။ဒီလိုနဲ့ပဲဥအောင်သိန်းရဲ့ကိုပိုင်ဆိုင်ပုတ်ကလေးကလည်းဦးအောင်သိန်းကုမ္ပဏီဆိုတဲ့အမည်ကနေအောင်သိန်းရဲ့အေချိုဘရာသာဆိုတဲ့အမည်ကိုပြောင်းလဲခဲ့ပါတယ်။ကုမ္ပဏီလုပ်ငန်းကိုအုပ်ချုပ်ရတဲ့အနေနဲ့ဦးအောင်သိန်းကလစာ350ယူပြီးမောင်အေချိုကိုတော့အလုံးမလုပ်တဲ့ပါတနာအဖြစ်ကျန်တဲ့အမျက်ငွေကိုနှစ်စုခွဲပြီးတစ်စုကို3လတစ်ကြိမ်ခန့်ခွဲဝေပေးပါတယ်။ဒီလိုနဲ့တစ်နှစ်ခန့်မြအလုပ်လုပ်ပြီးတဲ့အခါမောင်အေချိုက4ကြိမ်ခန့်မြခွဲဝေရရှိခဲ့ပြီဖြစ်ပြီးအမြတ်ငွေလဲ3000ကျော်များရရှိခဲ့ပြီဖြစ်လျာအဲ့ဒီဝင်ငွေကရန်ကုန်မြို့မှာအလုပ်အကိုင်းအတိတကျမရှိတဲ့လင်မယားအတွက်မနှဲလာပါဘူးဒုတိယနှစ်ကိုရောက်တဲ့အခါမှာတော့ဦးအောင်သိန်းကအကြောင်းမျိုးမျိုးပြပြီးအမြတ်ခွဲဝေပေးခြင်းကလည်းအချိန်မမှန်ဖြစ်လာပါရဲ့ခုနလတိုင်းတိုင်းအမြတ်ခွဲဝေပေးခြင်းမရှိဘဲနေလာခဲ့ပြီးတဲ့နောက်ခွဲဝေပေးတဲ့အခါမှာလဲငွေကျပ်900ခန့်သာမောင်အေးချိုရရှိခဲ့ပါရဲ့အင်္ဂလာက9လအတွက်350ကျပ်ပေးပြီးတဲ့နောက်ကျန်တဲ့ငွေ350ကစီဘိုးဆန်ဘိုးနဲ့ဈေးဘိုးများတော့မှအကျွေးဆက်လို့မလောက်ပါဘူးဒီလိုနဲ့မောင်ရေးချိုတို့လင်မယားလဲအကျွေးများဝိုင်းစားပြူလာပါတယ်ကုမ္ပဏီရဲ့အခြေအနေကလည်းတဖြည်းဖြည်းအင်အားနည်းပြီးတော့လာကြောင်းမောင်ရေးချိုသိလာရပါတယ်ဘာကြောင့်လဲဆိုတော့အလုပ်တိုက်ကိုမောင်ရေးချိုသွားရောက်တဲ့အခါတိုင်းလိုဥအောင်သိန်းကိုမတွေ့ရဘဲစရေးများနဲ့သာစကားပြောပြီးတော့ပြန်ခဲ့ရပါတယ်ကုမ္ပဏီကိုလည်းအဝင်ထွက်သွားလာများအရင်တုန်းကထက်နှဲပါလာတာကိုမြင်တွေ့ရပြန်ပါတယ်ဒီလိုမျိုးငွေကြေးကျပ်တဲနေတဲ့အချိန်တွင်းမှာပဲမောင်ရေးချိုရဲ့ဇနီးမိုင်းရင်မြရဲ့ဖခင်ကြီးကတော်ရဲမှာအနှိမ့်စာရောက်သွားတာကြောင့်မိုင်းရင်မြရဲ့လက်ထက်မှာကြက်ရှိသမျှလက်ဝတ်လက်စားလေးတွေကိုပေါင်နှံပြီးတော့တော့ဝလိုက်ရပါတယ်ဒီနောက်တော့ဖခင်ကြီးရဲ့အလောင်းကိုတကြိုးလိုက်ရပြန်ပါတယ်ဒီလိုမျိုးမောင်ရေးချိုတို့ဇနီးမောင်နှံမှာပထမနှစ်မှာစိတ်ချမ်းသာသလောက်ဒုတိယနှစ်မှာတော့စိတ်ဒုက္ခရောက်နေကြရပါတယ်။နောက်ပြီးမောင်ရေးချိုရဲ့ဇနီးမိုင်းရင်မြကအသက်30ခန့်မြောက်သာရှိသေးပြီးတောသူမှဖြစ်ပေမဲ့လည်းရန်ကုန်မြို့ကိုရောက်လာပြီးတဲ့နောက်ပတ်ဝန်းကျင်အခြေအနေအရအပြင်းအစင်များပြောင်းလဲတက်လာပါတယ်။ပင်နီအင်ကြီးကသာမိမများအတွက်သိနေရတယ်လို့တောမနေတုန်းကပြောခဲ့ပေမဲ့လည်းယခုမှတော့နိုင်လုံကမှအင်ကြီးလို့ထင်မှတ်လာပါတယ်။ဖောင်းကြွတဲ့ဘော်ရီအင်ဂျီများကိုလည်းနှစ်သက်စာပြူလာပါရီနိုင်လုံလက်ရှိကနေလက်တူတူပြောင်းလာပြီးတဲ့နောက်တာမန်စတုံးကနေလည်းရှစ်ဆန်ရင်များကိုဖျက်တော့ပြီးမတိမသားအမောက်ကလေးများတော်မှပြုတ်လုလာပါရီဦးအောင်သိန်းကလည်း၃-၄ချိန်မြောက်မောင်ရင်ချိုရဲ့အိမ်သို့ရောက်ခဲ့ဘူးလေရာတောတူမပင်ဖြစ်လင်ကစားပြည့်ပြည့်နုနယ်ပြီးတော့ချစ်ဖွဲ့ရာကောင်းတဲ့မိုင်းရင်များရဲ့ရုပ်ရည်ကိုသဘောကျစာပြူလာပါရီ
ရင်ဆဆရှိတဲ့သူမရဲ့ဟန်အမူအရာကို၎င်းမြင်တွေ့ရတဲ့အခါမှာလဲမန်းရည်မြကရိုးရတဲ့တောသားမောင်ရေးချုံနဲ့မတန်းမိမိကဲ့သို့လဲပတ်ဖြက်လက်တဲ့မျိုးသားတစ်ယောက်နဲ့သာထိုက်တန်တယ်လို့ယူဆပြီးမန်းရည်မြကိုမထီတထီပြောစာပြုလာပါတယ်မျိုးရည်လေစားမိမာတွေကအနူးနက်ကောင်းတဲ့မျိုးသားလူလေများနဲ့တွေ့တဲ့အခါတစတစလိုက်လျောပြီးတော့သူ့ဘက်ကိုပါလာတတ်တဲ့အတိုင်းမရည်မြလည်းဥအောင်သိန်းရဲ့ခေါ်ဆောင်ရာရုပ်ရှင်ပွဲများသို့မောင်ရေးချိုကအသိမပေးဘဲလိုက်ပြီးတော့ကြည့်တဲ့အထီတော်မှရဲတင်းလို့လာပါတယ်။ရိုးဖြောင်ပြီးတော့တောသားပြီးပြီးဝက်စားစင်ရဲ့နေထိုင်တတ်တဲ့မောင်ရေးချိုအပေါ်မှာတော့အပြည့်မျိုးမျိုးမြင်လာပြီးဝဝဖိုက်ဖိုက်နဲ့ဥလေးရွယ်လောက်ရှိတဲ့ဥအောင်သိန်းလိုမျိုးလူမသားလူတော်လူကောင်းတယောက်လို့ထင်မှတ်စပြုလာပါတယ်။လာစန်းတိုင်းမှာလည်းဥအောင်သိန်းထံကနေတိတ်တဆိတ်လက်ဆောင်ပေးလိုက်တဲ့နိုင်လွန်စာများလက်ခံရရှိပြီးတော့သူတို့ရဲ့အခြေအနေကလည်းပိုပြီးတော့အဆင့်တက်လာပါတယ်ဒီလိုနဲ့နောက်ပိုင်းမှာတော့ဥလေးရွယ်တော့ရှိတဲ့ဥအောင်သိန်းနဲ့မောင်ရေးချိုရဲ့ဇနီးမိုင်ရင်မြတို့ညီဆုံးကြပါတော့တယ်မောင်ရေးချိုရဲ့ဇနီးမိုင်ရင်မြကလည်းငွေချေးမပြေလည်တဲ့မောင်ရေးချိုထက်လူလေဖြစ်တဲ့တထေးဥအောင်သိန်းကိုသာပိုပြီးတော့သဘောကျလာပါတယ်ဒီနောက်မှာတော့ဥအောင်သိန်းကလည်းမောင်ရေးချိုနဲ့ဆက်တူလုပ်ကိုင်နေတဲ့ကုမ္ပဏီကိုအတိမပေးဘဲနဲ့ရောင်းချပြီးလူလေကြသွားပါလေဒီလိုနဲ့ပဲမောင်ရေးချိုတယောက်ဒုက္ခအကြီးကျယ်ရောက်ရပါတော့တယ်ဒါပေမဲ့မောင်ရေးချိုရဲ့ဒုက္ခတွေကတော့ဒီလောက်နဲ့အဆုံးမသတ်သေးပါဘူးပဇွန်တော်စာတိုင်အင်းမှာရှိတဲ့အင်းကိုပြန်ရောက်လာတဲ့အခါအင်းရှိမှာခါတိုင်းကဲ့သို့မီးများမမြင်ရပဲအင်းတကားများပိတ်ထားတာကိုမြင်တွေ့ရပါတယ်တကားပေါက်ကစိတ်ယုံများသာစေထားတာကြောင့်မောင်ရေးချိုလည်းစေထားတဲ့တကားကိုတွန်းပြီးတော့ဝင်လိုက်ပါတယ်ဒီနောက်မှာတော့တမီးရောင်နဲ့ခရီးရဲမြတာမြင်ရတဲ့လာတာမှန်ကိုမိချစ်ပြီးတော့ထွန်းညိလိုက်ပါတယ်။မြရေမြဖေများသွားပါလိမ့်ဆိုပြီးတော့အော်ခေါ်လိုက်ပါတယ်။ဒါပေမဲ့တစုံတစ်ယောက်ကမြပြန်ပြီးတော့ထူးဖို့မရပါဘူး။အိမ်တလုံးလုံးကတုတ်တန်တစပြင်းလိုမျိုးတိတ်ဆိတ်လျက်ရှိနေပါတယ်။ဒီလိုနဲ့ပဲဖျောင်းနိုင်တိုင်းကိုထွန်းညိပြီးတော့အိမ်ခန်းထဲကိုဝင်ကြည့်တဲ့အခါဖယိုဖယဲကျဲနေတဲ့အဝေးဟောင်းများကိုမြင်တွေ့ရပါတယ်။မရည်များရဲ့အဝေးများထည့်ထားတဲ့တရေအိမ်နဲ့တန်တစ်တာကလေးတစ်လုံးကတော့မရှိတော့ပါဘူး။အိယာရဲ့ခေါင်းမမာတော့တနခါလုံးတစ်လုံးနဲ့ဖိထားတဲ့စာခေါက်ကလေးကိုတွေ့ရပါတယ်။စာထဲမှာကတော့ကိုကြီးချိုလောကကြီးမှာငွေဟာအရေးကြီးဆုံးဆိုတာကိုကိုကြီးချိုလည်းသိမှာပေါ့။ကိုကြီးချိုဟာငွေကိုရအောင်ရှာနိုင်တဲ့သူမဟုတ်ဘူး။စူပီးဆောင်ပြီးသားငွေကလေးကိုလည်းသုံးဖြုံးတာပြတ်တတ်တယ်။ဒါအပြင်မြင်းလဲလောင်းသေးတယ်။ဒါကထားပါအောင်နောက်ပြီးကိုကြီးချိုကလောကရဲ့အကြောင်းကိုဘာမှနားမလည်ဘူးမိမတယောက်ဘလိုမျိုးအစင်တန်းမိအောင်ထားရမယ်ဘလိုမျိုးပြောအောင်ထားရမယ်ဆိုတာကိုကိုကြီးချိုမသိဘူးမြို့ကိုရောက်ရင်မြို့သူနဲ့တူအောင်နေရတယ်ကိုကြီးချိုရဲ့အပေါင်းအသင်းရှိရတယ်လိုက်လျောရတယ်ခဲ့ခေါ်နေဆိုရင်တော့ဆူရှယ်ကြရတယ်ရှင့်နားလည်ရဲ့လားဒီတော့ဖုံးကြီးလူထွက်တာရှိတဲ့ကိုကြီးချိုရဲ့ရင်ဝင်ထဲမှာများမပြောပိုက်တော့ဘူးများတို့မှာခင်တွဲစရာသားသမီးလည်းမရှိဘူးမဟုတ်လားဒီတော့တယောက်နဲ့တယောက်ညတာစရာခင်တွယ်စရာဘာမှမရှိတော့ဘူးကိုပြောရကိုနေကြတာပေါ့ဒါကြောင့်မြားလဲမြားချက်တဲ့ကိုကြီးအောင်သိန်းနဲ့လိုက်သွားပါပြီမြားကိုမရှာပါနဲ့တော့မြားသေးပြီလို့စည်ရင်သွင်းလိုက်ပါတော့ကိုရေးချိုကိုနှုတ်ဆက်ခဲ့ပါတယ်မြားဆိုပြီးတော့ပါရှိပါတယ်မောင်ရေးချိုလည်းစာကိုနောက်တစ်ခေါက်ထပ်ပြီးတော့လာတာမှန်မီးအောင်နဲ့ဖတ်ပြန်ပါတယ်ဒီနောက်မှာတော့လက်ထဲမှာစုပ်ဖြဲပုတ်ချိန်ပြီးတော့ကျမမချပြီးခြေနဲ့နင်းထားပါလေဒီနောက်မှာတော့မြရေမြမြမိုက်လိုက်တယ်မြရေမင်းမရှိဘဲနဲ့ငါဘဲနဲ့နေရပါမလဲလိုက်မယ်ငါလည်းမင်းနောက်ကိုလိုက်မယ်ဆိုပြီးတော့ချုံပွဲချောင်းငိုကြွေးရှာပါလေဒီနောက်တော့ခေါင်းရင်အိမ်ကဒေါ်ညွန်းဆိုတဲ့သူထံကိုတွားရောက်ပြီးတော့မင်းမြလေးရာမိုက်ရင်မြကမနေ့ညတုန်းက9နာရီခန့်လောက်ကလူတစ်ယောက်ကားတစ်စီးနဲ့လာတာကိုမြင်တွေ့ရကြောင်းနောက်ထပ်နာယူဝက်ခံအကြမှာတော့တစ်တာနဲ့လက်ဆွဲအိမ်များကိုယူပြီးအဲ့ဒီကားနဲ့ပဲပြန်ထွက်သွားကြောင်းအိမ်မှာတော့မောင်ရင်းချိုသာရှိပြီးမိုင်းရင်များတယောက်ခရီးထွက်သွားတယ်လို့ထင်မြင်ကြောင်းပြောဆိုပါတယ်မောင်ရင်းချိုလည်းတွေးယူတွေးတတ်တဲ့ပါဇက်ကနေတမားများလို့အုံမိပြီးပဇွန်တော်စည်းပတ်သို့ထွက်ခဲ့ပြီးရဲ့နောက်ဘားတစ်ခုကိုဝင်ရောက်ကာအရက်များမှန်တော့ပါတယ်အဲ့ဒီကနေတစ်ဆင့်ဘူတာဘတ်သို့လာခဲ့ပြီးတရားကြီးကိုမကျော်ပဲတန်သုံးချောင်းပြုတ်နေတဲ့ဝင်းထရံကိုဖျက်ပြီးမြေထားလမ်းများစီတို့ပြေးသွားပါれ။မြရီမင်းငါကိုပြစ်သွားမှဖြင့်ငါလူပြေမှမနေတော့ပါဘူးဆိုပြီးအပေါ်အင်ကြီးကိုဆွဲချုပ်ပြီးတော့အယူတယောက်ပမာ
မီးရထားတန်လန်းကိုဖြတ်ပြီးဒရက်ချန်ပြေးသွားပါတယ်။ဒီအချိန်မှာပဲအရှိဘကနေလော်ကယ်တစ်စင်းကလာနေပြီးမောင်ရီချိုကအဲ့ဒီလော်ကယ်ရထားလာနေတဲ့တန်လန်းပေါ်မှာကိုကိုပြစ်လှဲလိုက်ပါတယ်။ဒါပေမဲ့တစုံတစ်ယောက်ကအနောက်ကပြေးလိုက်လာပြီးသူ့ကိုအတင်းဆွဲလိုက်တာကိုတော့နောက်ဆုံးအနေနဲ့သတိပြုလိုက်မိပါတယ်။သုံးလကြော်ကြော်ခန့်မြကြာရှိတဲ့အခါမော်တလန်တရားနီးမှာရှိတဲ့ကိုရောင်ကြီးတစ်ခုရဲ့အရေးထဲမှာသမောကူလီပေါင်း30ခန့်စုယုံလျက်ရှိပါတယ်။အဲဒီတဲကမှရုပ်ရည်တနာကမှရှိပြီးအရက်ခန့်မြမြင့်အင်အားတောင့်တင်းတဲ့အသက်35နှစ်ခန့်ရှိတဲ့လူတစ်ယောက်နဲ့အသာမဲမဲအရက်ပူပူလူတစ်ယောက်တို့ကနှစ်ယောက်သဘောတူလူအုပ်ထဲကထွက်ခဲ့ပြီးမြက်ဘက်ကိုကြောခိုင်းလျက်ရှိတဲ့ခေါ်တော်တစ်ဖက်ရဲ့ဆိုင်လေးတစ်ဆိုင်ကိုလာခဲ့ကြပါတယ်။ဆိုင်ကိုရောက်တဲ့အခါလူရှဲနဲ့ဇပွဲကလေးတစ်လုံးမှာလက်ဖက်ရည်များကိုတောက်တရရှိနေတော့အရက်ပူပူအသားမဲမဲတဲ့လူကသူ့ကိုကြည့်လိုက်ပြီးခမည်းတော်ကြည့်ရတာတော့ကြုတ်သိပ်သနာတာပဲကိုရေးလိုင်းလို့ဆိုပါတယ်ဒီအခါကိုရေးလိုင်းဆိုတဲ့လူကဘာဖြစ်လို့လဲကိုစိန်မောင်လို့ပြန်လည်မေးမြန်းလိုက်တော့ကိုစိန်မောင်ကကျုပ်တို့ကတော့တန်တန်မမမို့လို့အရေးမကြီးပါဘူးဗျာဒါပေမဲ့ခမည်းရဲ့ညာဘက်လက်ကတော့လက်တူတက်ထားရတယ်မဟုတ်လားဒီတော့ဘယ်အခါမဆိုစိုက်ဆွဲတဲ့အခါစိုက်မုံထိုးတဲ့အခါကျုပ်နဲ့တွေ့လို့ခမည်းတိတ်ပြီးတော့အားမဆိုင်နဲ့ကြားလာကိုရေးလိုင်းကျုပ်ကူညီမယ်လို့ဆိုလိုက်ပါတယ်ဒီအခါကိုရေးလိုင်းဆိုတဲ့လူကရပါတယ်ဗျာကျေးဇူးတင်ပါတယ်ဒါပေမဲ့ကျုပ်ရဲ့လက်ကလူကောင်းတယောက်လိုမျိုးတတ်မာနေပါပြီအစကတော့ဘယ်တိုက်အားရမလဲဒါပေမဲ့အခုကျင်သားရလာတော့ငကိုတိုင်းလိုလိုပါပဲဗျာတက်ပြီးတော့သုံးလလောက်တောင်ရှိနေပြီပြီးတော့အဖျားမှာလဲတန်ခေါက်ကလေးတွေတက်ထားတော့ဆန်အိတ်တို့ပဲအိတ်တို့ကိုဆွဲတဲ့နေရာမှာတိတ်ပြီးတော့အဆင်ပြေတာပဲလို့ဆိုလိုက်ပါတယ်ပြီးမြို့ကိုလာထုံးကုမ္ပဏီကလုပ်ပေးတဲ့လက်တူကပဂရိလက်ကောင်းနဲ့တူယုံမြမကပဲတကယ်ပဲအသုံးဝင်တာကြောင့်မောင်ကြီးချိုကအလေးပင်များကိုဆွဲငင်ရ၌ပဂရိလူတယောက်ထက်တောင်မှကျင်လဲစွာဆွဲနိုင်ပါတယ်ဒါပေမဲ့ကိုစိန်မောင်ကတော့ဟာဘာပဲဖြစ်ဖြစ်ဗျာလုတ်စရာရှိရင်တော့ကျုပ်နဲ့သာတွဲလို့ပါထထက်ခမားဒီလက်ပြတ်ရတဲ့အကြောင်းတနေ့နေ့မှပြောပြမယ်ဆို gain အခုလို့အစင်တင်တော့ပြောဗျာလို့ဆိုလိုက်ပါတယ်ဒီခါကိုရေးလိုင်ကပြောမယ်လို့တော့ကြံတာပဲဒါပေမဲ့ဝမ်းနေစရာစိတ်မချမ်းသာစရာကောင်းတဲ့အဖြစ်ပြတ်မလို့မကြားချင်ပါနဲ့ဗျာလို့ဆိုတဲ့အခါကိုစိန်မောင်ဆိုတဲ့လူကဟာဘာဖြစ်တယ်လဲဗျပြောတာပြောစမ်းပါဒါမှအကြောင်းရှိမယ်ဆိုရင်လေကူညီနိုင်တာပေါ့ခမ ्या ကဘသူနှိပ်စက်လိုက်တာလဲပြောစမ်းပါကျုပ်အခုသွားပြီးတော့လက်စားချေပေးမယ်လေလို့ပြောပါတယ်ဒီကကိုရေးလိုင်ကခမ ्या ချေဖို့မလိုပါဘူးဗျာကျုပ်တို့ချင်းသာစရင်ရှင်းရမှာပါလို့ဆိုလိုက်ပါတယ်ဒီနောက်မှာတော့မောင်ရေးလိုင်လည်းမိမိရဲ့အမိရင်းကမောင်ရေးချူဖြစ်ပြီးလက်တူတက်ဆင်ပြီးရနောက်တင်မောကူလီလောက်ကိုဝင်ရောက်လောက်ကိုင်းတဲ့အခါမှာအေးလိုင်လို့အမိပြောင်းထားကြောင်းတဲ့တော့အရင်တုန်းကဦးအောင်သိန်းရဲ့ကုမ္ပဏီနဲ့ဖြစ်ပျက်ခဲ့တဲ့ဇာတ်လမ်းကိုပြန်ပြောင်းပြောဆိုလိုက်ပါရယ်။နောက်ဆုံးမှာတော့မောင်စိန်မောင်ကဒါဖြစ်နေပါဦး။ဒီလူကြီးရဲ့ပုံမှန်သဏ္ဍာန်ကိုပြောပြစမ်းပါဦး။ကျုပ်တို့ရဲ့ရင်နံချောင်းကိုမိမငယ်ငယ်လေးတယောက်နဲ့ရောက်လာတဲ့ရန်ကုန်ကတထေးဆိုတာများလားလို့ဆိုပါရယ်။ဒီအခါမောင်ရေးချိုကကိုစိန်မောင်ကိုခမားကရင်နံချောင်းသားလားလို့မေးလိုက်ပါရယ်။ဒီတော့ကိုစိန်မောင်ကရင်နံချောင်းသားတော့မဟုတ်ပါဘူး။ဒါပေမဲ့ဟိုမှာအလုပ်လုပ်နေတာ၃နှစ်လောက်ကြာခဲ့တယ်။နောက်တော့မှအစားအသောက်အနေထိုင်ဆင်းရဲတာနဲ့ရန်ကုန်ပြောင်းအောင်မယ်ဆိုပြီးတော့ပြန်လာခဲ့တာ။ဘာကြသေးလို့လဲတလားလောက်ပဲရှိအောင်မယ်လို့ဆိုတယ်။ဒီအခါမောင်ရေးချိုကဦးအောင်သိန်းဆိုတဲ့လူကအသာမဲမဲဝဝဖိုင်ဖိုင်နဲ့မျက်နှာမှာလည်းကြောက်ပေါက်နာရီရှိတယ်။သူ့ခိုးပြတဲ့မိမကလည်းအရက်ပူပြက်ပြက်အသားကမဖြူမညိုနဲ့မျက်လုံးပြူပြူမျက်တောင်ကော့ကော့နဲ့လို့ဆိုလိုက်တဲ့အခါကိုစိန်မောင်ကဟာဟုတ်လိမ့်မယ်ထင်တယ်။အဲ့ဒီလူကြီးကမျက်လုံးသိပ်မကောင်းဘူးမဟုတ်လား။မျက်မှန်ထူထူကြီးတက်ထားတယ်လို့ဆိုလိုက်တဲ့အခါမောင်ကြီးစိန်လည်းဟုတ်တယ်ဗျ၊နေပါဦး။ခမားဘာကြောင့်သိရလဲလို့ပြန်လည်မေးမြန်းလိုက်ပါတယ်။ဒီတော့ကိုစိန်မောင်ကလည်းသိဆိုရင်တော့သူတို့ကကြုံငှားပြီးတော့နေတဲ့ရွှေချောင်းကုန်ရက်ွက်ထဲမှာတဲတာဟုတ်ဗျ။အေးသူတို့လင်မယားပေါ့ဗျာ။အင်္ဂလိပ်မှုရလေးကြီးတွေယူနီဖောင်းတက်တာတွေတရေအိတ်တွေနဲ့ရောက်လာပြီးတော့အခန့်သိရင်တော့ရှင်နံတွဲအလုပ်လုပ်မလို့ရေဗျမောင်ရေးချိုလဲဒီလိုမျိုးကြားသိရတဲ့အခါ gain သူတို့ကတော့ဧကန်နာဒီကောင်နဲ့ကျုပ်ရဲ့မိမမှန်းရင်များပဲဒီတော့သူတို့ရဲ့နောက်ကိုလိုက်ရအောင်ဒီနေ့ကစပြီးတော့
ကျုံငွေစုထားမယ်။သွားဖို့ကတော့မန္တလေးကိုသွားမယ်ဆိုပြီးတော့သတင်းတွေနားမယ်လို့ဆိုလိုက်ပါရယ်။ခိုင်ခိုင်နေတွေ့ရတဲ့ကူလီခါလေးချွေချွေတတာသုံးပြီးတော့စုပြီးတော့ခမားမှာတကိုကြီးတကာရာဆိုတော့စုမိပါလိမ့်မယ်လို့ကိုစိန်မောင်ကအကြံဉာဏ်ပေးပါရယ်။ဒီလိုနဲ့ပဲမောင်ရေးလိုင်ခေါ်မောင်ရေးချိုလည်းနေစားကူလီခါလေးတွေကိုမစားရမတော့ရနဲ့ချွေတာစုဆောင်ပြီးတော့လာခဲ့လေရာရှစ်လခန့်မြကြားတဲ့အခါမှာတော့ငွေ250ခန့်စုဆောင်မိရှာပါတယ်။ဒါကြောင့်မဲအဲ့ဒီငွေကိုအတုံးစရိတ်ပြုတ်လုပြီးတော့ရေနံချောင်းကိုလိုက်သွားပါတယ်။ဒါပေမဲ့လည်းအချီးနှီးဖြစ်ပြီးတော့ပင်မန်းနာတာအဖတ်တင်ခဲ့ပါတယ်။မောင်ကြီးချိုတယောက်ရေနံချောင်းကိုမရောက်ခင်နှစ်ပတ်အလိုလောက်ကလေးကဥအောင်တင်းတဲ့မရင်များတို့ရေနံချောင်းမှာအလောက်ကင်အပေါက်လမ်းမတင်တာကြောင့်အောက်မြို့ကျေးရွာကိုစုံစင်းသွားကြောင်းသူတို့ရဲ့အဆိုအရတော့ဟင်္ဒရာဓမ္မမဟုတ်ပသိမ်မျိုးကိုသွားမယ်လို့ပြောပူးကြောင်းနဲ့သူနဲ့ရင်းနေသူထံတွေကနေပြန်ပြီးတော့ကြားသိရပါတယ်ဒီလိုနဲ့မောင်ရေချိုလည်းရေနံချောင်းကပြန်ခဲ့ပြီးတော့ပသိမ်နဲ့ဟင်္ဒရာမျိုးတွေကိုသွားရောက်ရှာဖွေပြန်ပါတယ်ဒါပေမဲ့ဘယ်နေရာမှာမှအစနာမတွေ့ရတာကြောင့်လက်လျှော့ပြီးတော့ပြန်ခဲ့ရပါတယ်ပါလို့သွားတဲ့ငွေစားကလေးတွေလည်းသွားလာလားဆဆတတောင်းနေပဲကိစ္စချောခဲ့ရပါတယ်အချိန်ကလည်းနှစ်နှစ်ကျော်ကျော်မြကြားလို့သွားခဲ့ပြီးချစ်သူကိုလွမ်းဆိုးတရိယာခြင်းတို့မြည်သည်အချိန်ဖြစ်တာကုစား၍ရနိုင်သည်ဆိုသည့်အတိုင်းနှစ်နှစ်ကျော်ကျော်သုံးနှစ်နီးပါးမြကြာရှိတဲ့အခါမရင်မြကိုတရိယာလွမ်းဆိုးတဲ့စိတ်များအတော်တန်လျော့ပါသွားပြီဖြစ်ပေမဲ့ဥအောင်တဲ့ပုံမှာတော့လက်စားချေလို့တဲ့စိတ်များဖျောက်ဖျက်လို့မရနိုင်ခဲ့ပါဘူးဒါကြောင့်လဲမောင်ရီချူကနောက်ထပ်တစ်ချိန်ထပ်မံရှာဖွေနိုင်မှုအတွက်ကိုကိုကကစူဆောင်းလျက်ရှိပါတယ်တနေ့တော့ညနေဆောင်မှာတော့မောင်ရီချိုကညနေပိုင်းမှာအလုပ်မရှိရနဲ့တင်းကြီးစေးဘက်ကိုဘတ်စကားစီးလာခဲ့ပြီးဖရေဇာလန်အတိုင်းတဖြည်းဖြည်းလျှောက်လန်းလာခဲ့ပါတယ်။28လမ်းကိုရောက်ပြီးတော့လမ်းဖြတ်အကူမှာပဲလမ်းထဲကထွက်လာတဲ့စိုက်ကားတစ်စီးနဲ့တိုက်မိမလို့ဖြစ်ပြီးမောင်ရီချိုလည်းနဘေးကိုလှည့်မြန်စွာရှောင်တိန်လိုက်ပါတယ်။စိုက်ကားစီးလာသူကတော့အခြားသူမဟုတ်ဘဲမိမိကိုမီးရထားမကြိတ်မိအောင်လို့ကယ်တင်ခဲ့တဲ့ကျေးဇူးရှင်စည်ကြီးကိုစိန်ထုံးမဲ့ဖြစ်ပါတယ်။ဒါကြောင့်မောင်ရီချိုလည်းကိုစိန်ထုံးကိုအာပတရာနှုတ်ဆက်ပြီးတော့စိုက်ကားကိုပြန်လွှတ်လိုက်ပြီး28လမ်းထဲမှာရှိတဲ့ကလားလက်ဖက်ရည်ဆိုင်ဒီဇိုင်းတွေကိုခေါ်ဆောင်ခဲ့ပါတယ်။သုံးနှစ်နီးပါးမြောက်ကွဲကွာနေတဲ့မိတ်ဆွေနှစ်ယောက်တို့ကလက်ဖက်ရည်တောင်းရင်စကားပြောမဆုံးနိုင်အောင်လို့ရှိနေခဲ့ကြပါတယ်။မောင်ရီချိုကသူ့နေတဲ့အိမ်လေးစာကိုသတင်းစာစက္ကူရော့ကလေးတစ်ခုပေါ်မှာရေးပြီးတော့ပေးလိုက်ပါတယ်။ခမည်းတော်တိတ်နေနိုင်တဲ့လူပဲတစ်ခေါက်တလေမှမျက်နှာလာမပြဘူးဗျာ။နေစမအောင်ခမားဘာလုပ်နေလဲလို့စည်ရဲ့ကြီးကိုစိန်ထုံးကမေးလိုက်ပါတယ်ဒီကမောင်ရီချိုကတောသားလည်းဖြစ်ပြန်ပညာကလည်းမတက်ပြန်ဒီပေါ်လက်တစ်ဖက်ကလည်းပြက်ပြန်ဆိုတော့ကူလီလုတ်ကလွဲပြီးတော့ဘာလုပ်ရှိအောင်မလဲလို့ဖြေကြလိုက်ပါတယ်ဒီတော့စည်ရဲ့ကိုစိန်ထုံးကဒါဖြစ်ရင်တော့ခမားကူလီလုတ်နေတယ်ဆိုပါတော့လို့မေးလိုက်တဲ့အခါမောင်ရီချိုလည်းဟုတ်ပါတယ်တင်မောချက်မှာကူလီလုံနေတယ်လို့ပြန်လဲပြောဆိုပါတယ်ခမားရဲ့လက်ကကောတော်တော်လေးအကင်တွဲနေသားကျနေပြီလားလို့မေးတဲ့အခါဟုတ်ကဲ့ပါခမားခမားရဲ့ကျေးဇူးပါပဲကျုပ်တနေ့နေတော့ခမားကိုကျေးဇူးဆက်မယ်လို့မောင်ရီချိုကဆိုတဲ့အခါစည်ရဲ့ကြီးကိုစိန်ထုံးကဆက်เสียမလို့ပါဘူးကိုရီချိုရဲ့ခမားဒီလိုစကားတွေကိုပြောမနေပါနဲ့ဒါနဲ့အလောက်ကကောတော်တော်အပေါက်လန်းတဲ့ရဲ့လားလို့မေးတဲ့အခါမောင်ရီချိုကအေးလေနေစားအလုပ်ဆိုတော့တနေ့5ချက်6ချက်လောက်တော့ဝင်ပါတယ်လို့ဖြေပါတယ်စားလို့ရတော့ရလားလို့ပြီးတော့ဟုတ်ကဲ့စားတော့ပါတယ်ဗျာတယောက်တည်းပါပဲဒါထက်တော့ကျုပ်တို့ရဲ့ဆရာကြီးကရန်ကုန်ပြန်ရောက်နေတယ်လို့စည်ရဲ့ကြီးကိုစိန်နှုံးကဆိုလိုက်တဲ့အခါမောင်ရီချိုလည်းပြပြတလဲနဲ့ဗျာဘယ်ဆရာကြီးလဲဗျကျုပ်တို့ရဲ့တစ္ဆာဖောက်ဦးအောင်သိန်းကြီးလားလို့မေးလိုက်ပါတယ်ဒီတော့ကိုစိန်နှုံးလည်းဟုတ်တယ်ဗျို့ဒါပေမဲ့သူ့ခမရောမျက်စိကွယ်နေရှာတယ်။သူ့ရဲ့မိမကရေနံချောင်းကရလာတဲ့ဘိုးကတော်ကြဆိုတာထင်ပါရဲ့ဗျာ။ကျုပ်ကသူတို့စီးနေကြစိုက်ကားသမားကိုတီးကြည့်ခောက်ကြည့်လို့သိရတယ်။ဒီအခါမှာမောင်ရီချိုကဟာဒါဆိုရင်တော့ကျုပ်ရဲ့မိမမရင်များကိုသူပြစ်လိုက်ပြီပေါ့လို့ပြောတဲ့အခါကိုစိန်နှုံးကအေးပေါ့လေဒီလိုပဲဖြစ်မှာပေါ့လို့ဆိုပါတယ်။ဒါထက်တော့ခမရနဲ့ဘယ်လိုတွေ့တယ်လဲပြောစမ်းမအောင်လို့မောင်ရီချိုကအဖြစ်ပြအလုံးစုံကိုမေးမြန်းလိုက်ပါတယ်ဒီတော့ကိုစိန်ထွန်းကကံတော်ကြီးမှာက
chúng ta lấy sau yên nè, tao bây giờ tui ra bia, nhà này ra, tui lấy mía gà, cái nồi rượu lấy nhiên khăn là để xuống bếp, sai cái này vào bếp, cha nè, chỗ này nấu xong mấy lẩu tao mà, tui tui là để tui nãy gà mấy mâm nhà nào của miếng này ra nè, chỗ mà tao biết đồ ủi vô, thì mấy mâm gà, tui lấy nãy gà, mà lá gì trên này miếng này thà nè, chỗ của sai chỉ là gà bia, thì đó, chỗ này mà tao là vú lẩu số ba đấy, thì cả, mày chỗ gà, thà thà đó. ข้ามย้ายมีลงเนี่ยมามีเงี้ยอะไรก็อู้ห้องเตียงสุดาแม่แม่ลาลูไม่เลยบารีตัวเอตมาท้อตาแต่เนี่ยตรงตรงยืนยิ้มเช่าบารีกูสิงทองอะไรห้องแม่เนี่ยลีแต่เนี่ยตีชาบารีเปล่าตุสีมาต้องเนี่ยจะเจาะเลือดเลือดอะไรแบบนั้นเนี่ยลีเป็นตัวอะไรกูเบลูเปล่าบารีแต่เนี่ยที่พูดจีพระเจ้ามีสิ่งเกิดตัวอะไรลูไม่ได้ค่ะกูสิงทองอะที่พูดจีก็รอ เงี้ยงอ่ะต่อสู้ในลูกเบ้อะคู่อัตจีอะเรามาแต่เราไม่มาไล่ซานี่เราจีบเอาหน้าลูกเปล่าบารีตุลุเป็นยามานี่เลสุราอุโรจงมติบูแต่เป็นแม่ยันนี่ได้มาที่นี่เราลาบิโดเลี้ยงแค่เนื้อลูกสุบารีไก่ถ้าเพียงเนาะไอ้นี่อะไรกูจงกูพิจารณาเอาเปล่าอะคู่เบ้ตัวใจอยากเอาหนูมองยิ่งชัวร์ก็สุไลบารีที่รู้เนี่ยเบ้กูเซ็นห้องอ่ะมองยิ่งชัวร์กูอู้ห้องเดินลาดเด็ดแกนอนจีจังดูไล่บิโดปูบียาบารี ลูกอ่ะเดินลาดเด็ดแกนอนจีจังดูไล่บิโดปูบียาบารีไล่บียาบิโดเบียลูกเจียงควายกันนี่มารอโอ้ท่าแท้กูเซ็นห้องโอ้เจ้าดูคู่เราอัฐาเกบียาเซลูเปียวบารีที่รอกูเซ็นห้องอะไรพามีอะไรเปียพาอัฐาเจนูเลลูไม่ไล่บารีที่นั่นโดมองให้ชัวร์ก็เสียงจีเจดีมีเอาเปียวบีอัตวันเนี่ยมาอเมย์ยังโจกลีเน่แล้วไปมาสตัวท่าเลยตอกลีดช่างโอ้ทบีไล่บารีไก่ ฮอริตอกลีกูขมยาจะใส่เหล่าเต็นท์หน้าวิสัมยาตรงนี้ตรงนี้เจ้าเหยื่อเรื่องงูมาจ้าเห็นพี่เจ้าเหยื่อพี่เจ้าเอ็งมาท่าเร็ตต์ดากลีกูฮอริตอกลีเน่ตัวบิดอพุ่งจีบิโร่เจ้าหนีเรื่องงูโร่ขมยาตีมาบ่อนอโร่ไม่บาร์เร่ดีโร่กูใส่นอนเลยตีบาร์เร่เปล่าคุณอาเป็นขมยาเลยสาบีเอลีนี่ว่าโอ้ขมยาเปล่าเราเจ้าก้องก้องน้ำเชี่ยมูโร่สุดเอกาหมองให้ชัวร์ก็ฮะกูใส่นอนอะไรเปล่า บ้านน้ำเชี่ยนเสียชีเลยจะต้องเบียร์ละเชี่ยนยี่เว่ทีนี้อาสาบีโร่ต้องแย่ด้วยเจ้าแย่เจ้าขมยาจ้าเลยไหมจ้าเลยข้ามาเจ้าเบียร์เลยได้เจ้าแย่เอ็งอุ้มพ่วงเองบีโร่แค่ไหนก็เจ้าติดดาวขมยาพ่วงเลยบีโร่แต่แกรู้เจ้าแย่เจ้าบ้ามาจ้าอยากอุ้มส่วนเลยขู่เจ้าเบียร์เลยได้ไหมเราเลยบีโร่เชี่ยมีด่าลูกไม่เลยบารีดีโร่กูใส่น้องอะไรโอเคปะเชี่ยมาบีกุยโจดูเปลี่ยนเลยพี่จ้าบารีดีน้องมาโร่ มองให้ชัวร์เลยไอ้นี่ข้าตัวอุบีเปียมาเลยที่กันนี่ก็ปานี่เลยกูเซ็นท้องลูกไม่ไรดอกกูเซ็นท้องอ่ะเต้าจ่าเนี่ยลูกเปียมพี่บารีไก่ทับเพียโน่ตอนนี้กันหนุ่ยนี่ทำมาไม่เห็นโน่ตอนนี้หลานนี่บอกว่าไอ้นี่ใจโน่ขมยาตัวบุ๋มมีเนี่ยโน่ลูกอัตถะทำมาเปียมาเลยกูเซ็นท้องอ่ะเลยโอเคมันไม่บ้าอุบีอ่ะใส่ชาบ้าลูกกระดิ่งอัตถะไปบารี ทีโร่เนี่ยใส่ยี่กูเซ็นท้องทางงานนี้แต่เรื่องส่งเลยยาบีเอ็นเอามองให้ชัวร์ก็ไอ้เนี่ยยันนี่มาเว้แกนอนจีจังโอ้ตัวยาวสองสายมาเลยทวีเม่พ่อมาลาบ้าอู้สันนี่เนี่ยยันนี่งานไหนคุยแล้วมาเขาจะได้เอาเนี่ยไม่มาได้เอาสินี่ละเลยใส่กาดจีก็ช่วยกูในแลมเบสิกานี่โชว์ลาบีเอ็นเอาปีเราสุกเลยเชี่ยกูยาวเด็กค่ะแล้วว่าไปกูโชว์บีไม่มีเชี่ยดูลานี่เราไม่อะไรเจ้าถ้าไม่เกลียดเพียงเอามา กูเองบีโร่ปงไล่บารีมันยังร้องอ่ะกูเซ็นท้องยอมยาเร่ปัญชงกลิชิกาจีซันเน่เจเดนี่เอาเยาเดียค่ะใส่กาจะบีโร่ไม่มาพิจารณาเยาจ่ายแล้วกูตัวบีจีซันนี่ตัวขอเกวารีเยาจ่ายพิจารณาดูการ์โร่มีมีเอ็มไม่สวยห้องจีอู้อ่างเต็มเอ็มพี่นี่จังโอ้อแม่นี่แกตัวมีอะไรที่รู้เน่ใส่กาเปียมีโร่ทัดตัวร้านในเดียร์เนี่ยมองให้ชัวร์เลยอันนั้นเจเดกันอีลาบีชมเอาด้วยโอ้ วันนี้ไล่บาร์เลยอู้อ่างเตียนยังไม่ลงเลยก็จ้องจ้องเกวนี่บาร์เลยตู้ตัวขอลาเร่ไม่มากันเลยอาตาลิซเซ่แทนมันจีดีเร่ลงจีเปล่าละจ้วยไม่มาลาเดียวพี่ดาวตัวยาบาร์เลยอาตาก็พิวเซซาชิบีมีนาก็อาตอลิซลาเปล่าพิวเปลี่ยนทาราเจ้าเงยอยู่บอลลินเลียชิบาร์เลยนิโยยาวนายโรเน่อันนี้ปุ่นจีมีอาบาร์เลยลงจีกูวิสันทาริยา ลับบาเจนเถอะก็เลิกกันแล้วนายโรเน่ตัวเมียงูสั่งเลี้ยงชีเดลูมองให้ชัวร์ก็เทมีมีบาร์เลยเมื่อสิบมันเมียเน่อู้อ่างเตียนเลือดดีก็จะขาดยามาโร่ไม่มาเย็บข้องแล้วก็
တခါတည်းမှာတော့ကြောပြင်းကို၎င်းစမ်းသပ်လျက်ရှိပါ रे မိမကတော့လင်းယောက်ျားထက်ပတ်ဝန်းကျင်ကိုဂယုစိုက်ပြီးနေသလိုမျိုးခနာမငြိမ့်တဲ့မျက်လုံးတွေနဲ့တောင်မြောင်လေးပါကြည့်ရှုလျက်ရှိနေပါ रे မောင်ကြီးချိုလည်းနှစ်ပေါင်းတော်ကြာငွေကြေးကုန်ကြခံပြီးလိုက်ရှာခဲ့ရတဲ့မိမိရဲ့ရန်သူတော်ဟောင်းကြီးမျက်မမြင်ကိုကြည့်ပြီးတော့ဝမ်းမြောက်တဲ့ပီတီတစ်မျိုးခံစားရရင်သူ့ရဲ့တန်ခေါက်ကြီးတက်ထားတဲ့လက်ပြတ်ကြီးတော်မှတုံတုံရင်ရင်ဖြစ်နေပါ रे 15မိနစ်ခန့်ကြာတဲ့အခါမှာတော့အတော်ခလန်းလန်းမှာအပြာနုရောင်စကိုဒါကားကလေးတစ်စီးကအတန်မကြားအောင်ဆက်ရောက်လာပါ रे ကားမောင်းတဲ့သူကကားပေါ်ကဆင်းလိုက်ပြီးတရုတ်ကပြားလိုမျိုးမျက်နှာရှိပြီးတော့မိကိုရောင်တက်ကလက်ပေါင်းမီရှင်းနဲ့နိုင်လုံအဖြူဟာဝိုင်ရှက်လက်တော်ကိုဝတ်ဆင်ထားပါ रे အဲဒီလူကကားပေါ်ကဆင်းပြီးဦးအောင်သိန်းရဲ့အနီးကမိမကိုလက်ရက်ပြီးတော့ခေါ်လိုက်ပါ रे ဦးအောင်သိန်းမိမကလည်းခေါင်းငိတ်ပြပါ रे ဒီနောက်မှာတော့ဦးအောင်သိန်းကိုလက်ညှိုးထိုးပြီးကားပေါ်ကဆင်းလာသူထံခိတဆောင်ဆိုင်မှာဆိုတဲ့သဘောမျိုးနဲ့လက်ကပြပြပါ रे မိမဖြစ်သူကဦးအောင်သိန်းရဲ့နာနာကပီးတစုံတရာတီးတိုးပြောလျာဦးအောင်သိန်းကလည်းခေါင်းငိတ်ပြပါ रे ဒီနောက်မှာတော့မိမဖြစ်တဲ့သူလည်းဦးအောင်သိန်းကိုထားခဲ့ပြီးတော့အဲ့ဒီသူထံတို့သွားပြီးနှစ်ဦးသာအတန်မကြောက်အောင်ရီမောင်းရင်းနဲ့ကားပေါ်သို့တက်သွားပါ रे ဒီနောက်မှာတော့စကိုရာကားငယ်လေးလည်းချက်ချင်းလိုပဲထွက်ခွာသွားပါတော့တယ်ဒီချိန်ကတော့ကလေးစားချေလိုသူအတွက်အကောင်းဆုံးအခွင့်အရေးပါနေရောင်ကလည်းတဖြည်းဖြည်းမှေးမိန်လာပြီးဖြစ်လျာတံပြန်ဟတ်နေတဲ့ရေပြင်ကလည်းတဖြည်းဖြည်းအုံမိုင်းလာပါတယ်လင်းချင်းခံတဲ့သူတွေကလည်းမြို့ရဲကိုပြန်စားပြုတ်ပြီးဖြစ်ပြီးခြေချင်းလာသူများလည်းတစားတစားနဲ့ရောပါသွားပြီးဖြစ်ပါတယ်ဦးအောင်သိန်းကမျက်စိမမြင်ရတော့ညာလဲမိမထွက်သွားတဲ့ဘက်ကိုလှည့်ပြီးတော့ကြည့်နေပါတယ်တုံကြီးတဲ့လက်များနဲ့ပတ်ဝန်းကျင်ကိုစမ်းသပ်နေပါတယ်မောင်ကြီးချိုကလူသူအရေးကဲကိုကြည့်ပြီးရနောက်ခြုံထဲကထွက်ခဲ့ပြီးဦးအောင်သိန်းထိုင်နေတဲ့နေရာကိုရောက်လို့လာခဲ့ပါတယ်ဦးအောင်သိန်းကလည်းခြေတံကိုကြားဟန်ดูပါတယ်ဘာကြောင့်လဲဆိုတော့မျက်စိမမြင်တဲ့သူများဟာအကြအာယုံပို့ပြီးတော့ထက်မြက်လာတတ်ပါတယ်ဦးအောင်သိန်းကညွန့်ရီပြန်လာပြီလားဟေလို့မေးလိုက်ပါ रे မောင်ရီချိုလည်းဥအောင်သိန်းရဲ့နေဘေးမှာဝင်ပြီးတော့ထိုင်လိုက်ပါ रे ဒီခါဥအောင်သိန်းကအတန်တုံတုံရင်ရင်နဲ့ညွတ်ပြန်ရောက်ပြီလားလို့ထပ်မေးပြန်ပါ रे သူ့ရဲ့လက်ရပါလက်ကိုလည်းစန့်တန်းပြီးတော့တရွတ်ရွတ်စမ်းသပ်လျက်ရှိလေရာမောင်ရီချိုရဲ့လက်ရပါပခုံးကိုရှေးဦးစွာစမ်းမိပါ रे ဒီနောက်မှာတော့ပခုံးကနေလျှောက်ပြီးအောက်သို့စမ်းမြန်လေရာတစ်သားလက်တူကြီးကိုစမ်းမိပြန်ပါ रे ဒီတော့မှအထိတ်တလန့်နဲ့အလိုလေဖះဖះဘသူလဲရင်ခမားဘသူလဲလို့မေးမြလိုက်ပါ रे ဒီအခါမောင်ရွှေချိုကခမားရဲ့လက်ကအခုဘာကိုစမ်းမိတယ်လဲလို့မေးလိုက်ပါ रे ဒီတော့ဦးအောင်သိန်းကတစ်သားလက်ကြီးပါလားခမားကဘသူများလဲလို့မေးမြန်ပါ रे ဒီတော့မောင်ရွှေချိုလည်းဟန်ပါပါပြုံးလိုက်ပြီးတော့ခမားတကယ်သိချင်တာလားလို့မေးလိုက်တော့ဦးအောင်သိန်းလည်းအထိတ်တလန့်နဲ့ပြောစမ်းပါအောင်ဗျာတစ်စိတ်လောက်ပြောစမ်းပါကျွန်တော်ရဲ့မိမညွန့်ကလည်းဘယ်များသွားနေပါလဲလို့ရေရွတ်ပါ रे ဒီတော့မောင်ရီချိုကမချီပြုံးပြုံးလိုက်ပြီးညွန့်ကတော့သူ့ရဲ့လင်နောက်ကိုကားနဲ့လိုက်သွားပြီးထင်ပါရဲ့သူ့ရဲ့လင်ငယ်နဲ့တူပါတယ်လို့ပြောတဲ့အခါဦးအောင်သိန်းကအထိတ်တလန့်နဲ့ဟာမဟုတ်တာဗျာလို့ပြောဆိုပါ रे ဒီတော့မောင်ရီချိုလည်းဟုတ်ပါ रे ကျုပ်ရဲ့မျက်စိနဲ့တက်အပ်မြင်လိုက်ရတယ်ခမားလဲသူများမယားကိုခိုးတာပဲဒီတော့သူများကလည်းခမားရဲ့မယားကိုပြန်ပြီးတော့ခိုးတာပေါ့လို့ပြောဆိုလိုက်ပါတယ်ဒီတော့ဦးအောင်သိန်းကကျုပ်ကသူများရဲ့မယားကိုမခိုးပါဘူးဗျာလို့ပြောဆိုပါတယ်ဒီခါမောင်ရွှေချိုကဒေါသဖြစ်သွားပြီးဘာပြောတယ်ဗျအေးချိုမယားရင်မြကိုခမားမခိုးဘူးဆိုရင်ဘသူခိုးတာလဲပြောစမ်းလို့ဒေါသတန်နဲ့မိလိုက်ပါတယ်ဒီတော့မှဦးအောင်သိန်းလဲဩကိုရေးချိုတာကိုရေးချိုထင်တယ်ဟုတ်ပါရဲ့ဗျာကျုပ်လဲခမရဲ့အတန်ကိုအခုမှမှတ်မိတယ်ဗျကိုရေးချိုမလားလို့မေးမြန်ပါတယ်ဒီတော့မောင်ရေးချိုလဲကျုပ်ရဲ့နာမည်ကကိုရေးချိုမဟုတ်ဘူးဗျတန်ချိတ်ကြီးတဲ့ကြားဘူးတယ်မလားလို့မေးလိုက်ပါတယ်ဒီတော့ဦးအောင်သိန်းလဲဘဲနဲ့တန်ချိတ်ကြီးလဲဗျတန်ချိတ်ကြီးတန်ချိတ်ကြီးဆိုတာကိုတခါမှမကြောက်ဘူးပါဘူးလို့ပြောတော့မောင်ကြီးချိုလဲကဲမကြောက်ဘူးရင်တော့နားထောင်
ကျုပ်ပြောပြမယ်လူတယောက်ကသူ့ရဲ့မိမကိုလည်းအခိုးခံရတယ်သူ့မှာရှိတဲ့ပစ္စည်းကိုလည်းအလိန်ခံလိုက်ရတယ်ဒီလူရဲ့ဘဝကလည်းပြောင်းပြန်ဖြစ်သွားတယ်စောက်ထိုးမှုမျိုးဖြစ်သွားတယ်ဒီတော့ဒီဘဝမှာနေလို့အပိုပဲဆိုပြီးခုံပေါင်းလာတဲ့မိရထားရှိမှထိုးအိတ်လိုက်တယ်ဒါပေမဲ့ဘဝအသေးကံမပါတော့မသေးပဲလက်တစ်ဖက်သာပြတ်သွားပြီးတော့တစ်သားလက်ကြီးတတ်ထားရတယ်ကဲစဉ်းစားစမ်းဒီလူကဘာသူလဲဆိုတာကိုခမားသိတယ်မဟုတ်လားလို့မေးမြန်ပါတယ်ဒီကဦးအောင်သိန်းကကိုရေးချိုရဲ့ခမားကိုရေးချိုမဟုတ်လားကျုပ်သိပါတယ်လို့ပြောပါတယ်ဒီတော့မောင်ရေးချိုကမဟုတ်ဘူးဗျတန်ချိတ်ကြီးပဲဒီမှာကျုပ်ရဲ့လက်ဖျားမှာတတ်ထားတဲ့တန်ချိတ်ကြီးကိုခမားစမ်းကြည့်ပါကဲတွေ့ပြီလားဟောဒီတန်ချိတ်ကြီးနဲ့ဘာတွေလုပ်ရတယ်ထင်လဲဆန်အိတ်တို့ပဲအိတ်တို့လိုမျိုးအလေးပင်ဆွဲရတယ်ပြီးတော့ကိုရဘွားကိုကြားကဝင်ပြီးပျက်စီးအောင်ဖျက်စီးတဲ့လူရဲ့လက်ဘင်းကိုလည်းဆွဲလို့ရသေးတယ်။နားလေရလားလို့မေးလိုက်ပါတယ်။ဒီတော့မှဦးအောင်သိန်းလည်းသူ့လုပ်ခဲ့တဲ့ပြစ်မှုတွေကိုပြန်လည်မြင်ယောင်လာပြီးအထိတ်တလန့်နဲ့အလိုလေးဖះဖះမလုပ်ပါနဲ့ကိုရေးချိုရဲ့ကျုပ်ကကိုရေးချိုရဲ့ဘွားကိုဖျက်စီးတာမဟုတ်ပါဘူး။ကျုပ်တောင်းပန်ပါတယ်လို့ဆိုပါတယ်။ဒါပေမဲ့မောင်ရေးချိုကတော့သူ့ရဲ့တစ်သားလက်ကြီးနဲ့ဦးအောင်သိန်းရဲ့လက်ကုပ်ကိုအနောက်ကနေပြီးတော့ခတ်တင်တင်တစ်ချက်ကုပ်ဆွဲလိုက်ပါ रे အခြားသူများကတော့လူတယောက်ရဲ့လက်ဘင်းကိုအသာရဖတ်လိုက်တယ်လို့ပဲထင်မှတ်ရမယ်ပုံမှာဦးအောင်သိန်းလည်းအရှိကိုအတန်ငယ်စိုက်သွားပါ रे အမလီဘလူများလှုပ်လိုက်တာလဲမောင်ရေးချိုရဲ့လို့ပြောတော့မောင်ရေးချိုကဒါကကြည်စားတာပါတကယ်မလှုပ်သေးပါဘူးတကယ်လှုပ်တဲ့အခါမှာတော့ခမားသိလိမ့်မပေါ်လို့ဆိုပါ रे မောင်ရေးချိုကတော့ကြွက်ကိုကစားရနေတဲ့ကြောင်လူမျိုးမိမိရဲ့ရန်သူကိုကြည့်ပြီးကျင်းနဲ့လျက်ရှိပါ रे ကျုပ်ကကိုရေးချိုရဲ့ဘဝကိုဖျက်ဆီးတာမဟုတ်ပါဘူးကျုပ်ကိုခွင့်လွှတ်ပေးပါကျုပ်တောင်းပန်ပါတယ်ဆိုပြီးတော့အတန်တန်ပြောပြန်ပါ रे ဒီနောက်တော့မောင်ရေးချိုလည်းတော်စမ်းပြဆိုပြီးဦးအောင်သိန်းရဲ့မေးရိုးကိုလက်နဲ့တစ်ချက်ရိုက်လိုက်ပါ रे အခုမှခမားကအမလီတနေရလားအခုမှကြောက်မနေစမ်းပါနဲ့ခမားကကျုပ်ရဲ့မယားကိုခိုးတယ်လူကျုပ်ရဲ့စီးစိမ်ကိုလူတယ်လူကျုပ်ရဲ့ဘဝကိုဖျက်ဆီးတယ်လူဒီလိုလူမျိုးကိုအရှင်ထားဖို့မတန်ပါဘူးဗျခမားကိုရှာနေတာ၃နှစ်၃မိုးရှိပြီအခုမှပဲတွေ့တော့တယ်ကျုပ်ရဲ့လက်ပြတ်ကြီးကိုမြင်တိုင်းခမားကိုသတိရနေတယ်နားလေရဲ့လားဒီလောက်တောင်မှကျုပ်ဘဝရဲ့ပျော်ရွှင်မှုကိုဖျက်ဆီးသွားတဲ့သူတစ်ယောက်ကိုကျုပ်ကချမ်းသာပေးရမလဲလားကဲလာဇန်ဆိုပြီးတော့ပြောလိုက်ပါတယ်အဲ့ဒီအချိန်မှာတော့အတော်လေးမှောင်စားပြုလာပြီဖြစ်ပြီးလမ်းသွားလမ်းလာများတော့မရှိသလောက်ဖြစ်နေပါပြီကံတော်ကြီးရေပြင်ကလည်းမဲမောင်လျက်ရှိနေလျာပတ်ဝန်းကျင်တစ်ခုလုံးကမောင်ရေးချိုရဲ့ကလေးစားချေခြင်းကိုအားပေးသလိုမျိုးစိတ်ငြိမ်လျက်ရှိပါရယ်ဟဲ့ကောင်မတ်တက်ရက်ဆန်းဆိုပြီးမောင်ရေးချိုကသူ့ရဲ့လက်ဝဲဘက်လက်နဲ့ဥအောင်သိန်းရဲ့ခပ်ဘက်ကိုဆွဲပြီးတော့မတ်တက်ရက်စေပါရယ်ဒီကဥအောင်သိန်းကအထိတ်တလန့်နဲ့အသက်ကိုတော့ချမ်းသာပြီပါမောင်ရေးချိုကျုံမားမိတဲ့အတွက်ကျန်တာလှုပ်ချင်လှုပ်ပါလို့ဆိုပါရယ်ဒီကမောင်ရေးချိုကတိတ်ဆန်းစကားမများနဲ့အခုမှတေမာကြောက်နေရသလားခမားနဲ့အတူကျုပ်ပါလိုက်တေမာနားလေရလားခမားဖျက်စီးလို့ပျက်စီးသွားတဲ့ဘဝမှာလဲကျုပ်မနေတော့ဘူးအစိုးရကိုလည်းဒုက္ခမပေးတော့ဘူးကဲလာခဲ့ဆိုပြီးမောင်ရေးချိုကဥအောင်သိန်းရဲ့လက်ဘင်းကိုတန်ချိတ်ကြီးနဲ့ကုပ်ဆွဲပြီးတော့ကန်းဆက်ကနေရေနဲ့ရာသို့တဖြည်းဖြည်းခေါ်ဆောင်ခဲ့ပါတယ်အချိန်ကမှောင်နေတဲ့အပြင်လူသွားလူလာကလည်းပြက်နေပြီဖြစ်တာကြောင့်သူတို့နှစ်ယောက်ကိုဘသူကားမှမတွေ့ပါဘူး။ဦးအောင်သိန်းကလည်းလေမျိုးကိုကုတ်ဆွဲခြင်းခံရတာကြောင့်မောင်နိုင်တော်ပဲမောင်အီးချိုရဲ့စွန့်ငင်ရနောက်ကိုလိုက်ပါသွားရရှာပါတော့တယ်။ဒီလိုနဲ့နောက်တစ်ရက်မှာတော့ကံတော်ကြီးတွင်လူနှစ်ယောက်ပူးတွဲပြီးတော့တည်ဆုံနေသည်ကိုတွေ့ရှိရခြင်းဆိုတဲ့သတင်းစာခေါင်းစဉ်နဲ့အတူတယောက်ကတော့လက်ရဘက်လက်မသစ်သားလက်တုကိုတက်ဆင်သူတယောက်ဖြစ်ကြောင်းနဲ့ရေးသားထားလိုက်ရာစည်ရေးမောင်စိန်ထွန်းကမောင်အီးချိုပေးခဲ့တဲ့တော်ကလေးကိုယူပြီးမောင်ရေးချိုနေထိုင်ခဲ့တဲ့အိတ်ခန်းကလေးကိုမှားချထားခဲ့တဲ့အတိုင်းတွားရောက်ပါတယ်။အိတ်ခန်းအတွက်မှရှိတဲ့အိယာခေါင်းရင်မှာတော့ကျွန်းတစ်တာကလေးတစ်လုံးကိုတွေ့ရတာကြောင့်တော့နဲ့ဖွင့်ကြည့်လေရာမိမိရဲ့ရန်ညိုအကြီးဆုံးသောရန်သူကိုတွေ့ရှိရတာကြောင့်လက်စားချေရင်နဲ့မိမိရဲ့ဘဝကိုပါဆွတ်လွတ်သွားကြောင်းစာနဲ့အတူတွေ့ရတဲ့ငွေများကိုလည်းကျေးဇူးဆက်တဲ့အနေနဲ့ကိုစိန်ထွန်းကိုပေးခဲ့ပါတယ်ဆိုပြီးတော့ရေးသားထားတဲ့စာတစ်စောင်နဲ့ငွေ840ချက်ကိုတွေ့ရှိခဲ့ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနားထောင်ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်
နောက်နေ့တွေမှာလည်းဇလန်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နေပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။